အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ပြောပြမယ့်အကြောင်းအရာလေးကတော့ software တွေဝင်တဲ့အခါမှာမြန်ဆန်တက်လက်စီမဲ့နီးလေးဖြစ်ပါတယ်ကဲဗီဒီယိုလေးစလိုက်ကြအောင်ဗျာကဲကျွန်တော်တို့ပထမဆုံးအနေနဲ့အဲ့တော့ဖုန်းထဲမှာရှိတဲ့ setting ကိုတစ်ချက်ဝင်ပါမယ်โอเค setting နဲ့ဝင်ပြီးဆိုကျွန်တော်တို့ထပ်နားလေးကိုရွှေ့လိုက်ပါမယ်နည်းနည်းဆွဲလိုက်ပါမယ်โอเคဒီထဲမှာကျွန်တော်တို့ additional setting ဆိုတာလေးကိုကျွန်တော်တို့တစ်ချက်ဝင်ပေးပါโอเค additional setting လေးဝင်ပြီးဆိုရင်ကျွန်တော်တို့ဆိုရင်အဲ့တော့ဒီထဲမှာဘာလို့ဆက်ဝင်ရမလဲဆိုရင် accessibility ဆိုတဲ့ဒီမှာ A နဲ့စတဲ့ဟာလေးပေါ့အဲ့ဒါလေးဝင်ပေးပါโอเคဒီလိုလေးဖြစ်သွားပြီဆိုကျွန်တော်တို့ဒီထိန်သားလေးမှာပေါ့ general ရဲ့ vision ရဲ့ here တွင်းရဲ့တွေ့ပါမယ်အဲ့ဆိုရင်ကျွန်တော်တို့ vision ကိုနှိပ်ပေးပါအဲ့ဆို vision ပြောင်းပြီးဆိုရင်ကျွန်တော်တို့အထက်နားကိုနည်းနည်းဆွဲပါโอเคအဲ့ဆိုဒီမှာကျွန်တော်တို့ဆက်တွေ့ရမှာဒီဘာလို့နှိပ်ပေးရမလဲဆိုရင် remove animation ဆိုတာလေးကိုကျွန်တော်တို့တစ်ချက်ဖွင့်ပေးလိုက်ရုံပါပဲโอเคအားလုံးကိုကျေးဇူးတင်ပါတယ်